မင်္ဂလာပါရှင်။စစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေအများပြားကိုတိုက်ခိုက်တဲယူလာတဲ့နောက်နိုင်ငံတကာကအုပ်ချုပ်ရေးဆိုင်ရာအကောင့်တွေဖော်မှုတွေကိုအလေးပေးဆွေးနွေးလာတယ်လို့ NUG ကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှုံမြို့ဘက်ကိုစစ်ကူလာတဲ့စစ်ကောင်စီရင်တန်းကိုကိုကန်တက် MNDA ကကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားတေဆုံးခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကုန်ပစ္စည်းတွေလာဝယ်တဲ့အခါစစ်စစ်တဖို့အတွက်ပတ်စံယူကြဖို့မန်လေးပြည်သူ့ကောက်ွယ်ရေးတပ်မန်လေး PDF ကဈေးတယ်တွေကိုတောင်းဆိုလိုက်ပါတယ်စစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေအများပြားကိုတိုက်ခိုက်တင်းယူလာတဲ့နောက်နိုင်ငံတကာကအုပ်ချုပ်ရေးဆိုင်ရာအကောင့်ထဲဖုံးမှုတွေကိုအလေးပေးဆွေးနွေးလာတယ်လို့ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကဇွန်လ30ရက်နေ့ကပြုလုပ်ခဲ့တဲ့27မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာအန်ယူဂျီပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိစစ်ရေးအောင်နိုင်မှုတွေဟာတိုင်းရင်းသားဒေသတွေကနေစစ်ကောင်စီထိန်းချုပ်ထားတဲ့တိုင်းဒေသကြီးတွေကမြို့တွေအထိထိုးဖောက်ဝင်ရောက်လာသလိုနိုင်ငံတကာဘက်ကလည်းအုပ်ချုပ်ရေးဆိုင်ရာအကောင့်တွေဖော်မှုတွေမှာထိတွေ့ဆက်ဆံမှုတွေကိုပိုပြီးလှုပ်ဆောင်လာတယ်လို့ NUG ပြည်ထောင်စုဝန်ကြီးချုပ်ကဆိုပါတယ်။ဒါကြောင့်လက်ရှိဖြစ်ပေါ်ပြောင်းလဲနေတဲ့စစ်ရေးနိုင်ငံရေးအခြေအနေတွေအရတပ်ဆိုင်ရာဝန်ကြီးဌာနတွေကကြိုတင်ပြင်ဆင်မှုတွေကိုအရင်ကထက်ပိုပြီးလှုပ်ဆောင်ကြဖို့မန်ဝင်းခန့်တန်းကတိုက်တွန်းထားပါတယ်။ရှမ်းပြည်တောင်ပိုင်းကြီးတီးနဲ့မိုင်းကင်မြို့ဖက်ကနေရှမ်းပြည်မြောက်ပိုင်းလာရှုံမြို့ဖက်ကိုစစ်ကူလာတဲ့စစ်ကောင်စီရင်တန်းကိုကိုကန်တက် MNDA ကကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားတေဆုံးခဲ့ပါတယ်။ဖြစ်စဉ်ကိုသိရှိတဲ့မြေပြင်တည်အရင်မြစ်တွေရဲ့ပြောပြချက်အရစစ်အင်အား900ကျော်နဲ့လက်နက်ခဲယမ်းအများအများတေဆောင်လာတဲ့ကား8စီးပါးစစ်ကောင်စီရင်တန်းဟာဇွန်လ31ရက်နေ့မှာလာရှုံမြို့နယ်ထဲကမန်ပန်နဲ့ဟိုနာရွာကြားမှာတိုက်ခိုက်ခံရတာလို့ပြောပါတယ်။အဲ့ဒီရင်တန်းဟာအရှိအလေပိုင်းတိုင်းစစ်ဌာနချုပ်ကတက်လာတဲ့ရင်တန်းဖြစ်တယ်လို့ဖြစ်စဉ်ကိုသိရှိသူတယောက်ကပြောပါတယ်။စစ်ကောင်စီရင်တန်းကြားဖြတ်တိုက်ခိုက်ခံရပြီးတဲ့နောက်မီးလောင်ပျက်စီးနေတဲ့ကားတွေနဲ့တိုက်ဆုံနေတဲ့စစ်ကောင်စီတပ်သားတွေရဲ့အလောင်းတွေကိုရိုက်ကူးထားတဲ့ရုပ်တံဖိုင်တစ်ခုထဲမှလည်းတွေ့ရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားတိုက်ဆုံပေမဲ့ဥယျာဉ်အတိအကျမတိဘူးလို့မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်။လာရှုံမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကိုကန်တက် MNDA တို့အကြားတိုက်ပွဲတွေဆက်ဖြစ်နေပါတယ်။စစ်ကောင်စီတပ်ဖက်ကပေါင်900ဘုံတွေကိုအတုံးပြုပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့မြေပြင်သတင်းအရင်းမြစ်တွေကဆိုပါတယ်။ချင်းပြည်နယ်ဖလန်းမြို့ကပြည်သူတွေဟာတိုက်ပွဲဖြစ်ပွားလာမှကိုစိုးရိမ်နေကြောင့်စစ်ဘေးလွတ်ရာကိုထွက်ပြေးတန်းရှောင်နေကြရပါတယ်။ချင်းညီနောင်နဲ့မဟာမိတ်တပ်တွေဟာဖလန်းမြို့တိုင်တိုက်ပွဲဖော်ဆောင်တွားမယ်ဆိုတဲ့ပြောဆိုမှုတွေကြောင့်ပြည်သူတွေဟာမြို့ကိုစွန့်ပြီးအိန္ဒိယနိုင်ငံမီဇိုရန်အပါအဝင်ရန်ကုန်ဟာခါကလေးအစရှိတဲ့ဒေသတွေဘက်ကိုထွက်ပြေးတိမ်းရှောင်သွားကြတယ်လို့ချင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ပြောရေးဆိုခွင့်ရှိသူစလိုင်းသင်မီယပြောပါတယ်တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်လာကြောင်းဇွန်လ30ရက်နေ့ကဖလန်းမျိုးကနေကလေးမျိုးကိုစစ်ပေးရှောင်လာတဲ့ကားတစ်စီးတိမ်းပေါက်ပြီးအသက်60အရွယ်အမျိုးသမီးတဦးသေဆုံးခဲ့ရတဲ့အပြင်၅ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လက်ရှိမှာဖလန်းမျိုးကပြည်သူတွေဟာတမျိုးလုံးအတိုင်းအတာအနေနဲ့လူဦးရေ3ပုံမှ2ပုံနီးပါးလောက်ဟာစစ်ပေးရှောင်သွားကြတယ်လို့ဆိုပါတယ်။ဖလန်းမျိုးကိုချင်းညီနောင်နဲ့မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်တွားမယ်လို့ပြည်သူအချင်းချင်းကြားမှာကြဲကြဲလောင်လောင်ပြောဆိုမှုတွေရှိနေပေမဲ့လည်းမြို့တိုင်းတိုက်ပွဲနဲ့ပတ်သက်ပြီးချင်းညီနောင်နဲ့မဟာမိတ်တပ်တွေကတရားဝင်ထုတ်ပြန်တာတွေမရှိသေးဘူးလို့ဆိုပါတယ်။တိုက်ပွဲတည်င်းတွေကိုပြောရရင်တော့ရှမ်းပြည်မြောက်ပိုင်းလာရှုံမြို့မှာစစ်ကောင်စီတပ်ဖွဲ့နဲ့ကိုကန်တက် MNDA တို့အကြားတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်။အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထိန်းချုပ်ထားနိုင်တယ်လို့အပြန်အလှန်ကြေညာထားကြပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေတာပါကိုကန်တက်ကစစ်ချိန်မြင့်တိုက်ခိုက်နေတယ်လို့စစ်ကောင်စီဘက်ကလည်းစစ်ကူပို့နိုင်ဖို့ကြိုးစားနေပါတယ်စစ်ကောင်စီရဲ့ရှမ်းပြည်တောင်ပိုင်းကနေလာတဲ့စစ်ကူတွေကို MNDA ကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်အများအပြားထိခိုက်ဒေဆုံးခဲ့ပါတယ်ရှမ်းပြည်မြောက်ပိုင်းမုံမွေမြို့ကိုတော့ပြီးခဲ့တဲ့အပတ်ထဲမှာပဲTNA တွေကအပြည့်အဝထိန်းချုပ်လိုက်နိုင်ပြီလို့ကြေညာခဲ့ပါတယ်။ KNB လွိုက်ကော်မှလည်းတိုက်ပွဲတွေပြန်လည်ပြင်းထန်နေပြီးစစ်ကောင်စီကရှမ်းပြည်တောင်ပိုင်းကစစ်ကူတွေပို့ဖို့မိုးပြဲဖက်မှာအင်အားစုဆောင်ထားပါတယ်။ရခိုင်စစ်မျက်နှာမှာတော့တန်တွဲမှာနောက်ဆုံးကြံနေတဲ့ကြီးတက်သက်စခန်းတွေကိုအရခတ်တော်အေအေက
တိမ်ပိုက်နိုင်ခဲ့ပြီးရေတပ်စခန်းတစ်ခုကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်စစ်ကောင်စီဘက်ကတော့ကြီးတက်ရေတက်လေတက်ပူပေါင်းပြီးအပြင်းထန်ခုခံတိုက်ခိုက်နေပါတယ်။မန္တလေးစစ်မျက်နှာမှာတော့ P2 ကာကွယ်ရေးတပ်ဖွဲ့ PDF တွေကစင်ကူမြို့ကိုတိမ်ပိုက်ထားပြီးမတရားနဲ့တပိတ်ချင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တပိတ်ချင်းတိုက်ပွဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KNY လည်းပါဝင်တယ်လို့တင်းတွေကဆိုပါတယ်။ကချင်စစ်မျက်နှာမှာတော့ဗမော်ခရိုင်မိုးမောက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးမြစ်ကြီးနားဖက်မှာတော့မြစ်ကြီးနားဘူတာအောင်ကားလမ်းမှာရှိတဲ့စခန်းတချို့ကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတိမ်ပိုက်လိုက်ပါတယ်။ကင်းနီပြည်လွယ်ကောမြို့မှာပြန်နေလို့ရပြီလို့စစ်ကောင်စီတပ်ကပြောဆိုနေပေမဲ့အရတား P2 တွေရဲ့နေအိမ်တွေကိုနေ့တိုင်းမီးရှို့ဖျက်ဆီးနေတယ်လို့ကင်းနီတော်လှန်ရေးပူးပေါင်းတပ်တွေနဲ့ဒေသခံတွေကပြောပါတယ်။ဒီတည်းအပြည့်စုံကိုတော့စမားရတင်ဆက်ပေးထားပါတယ်။လက်ရှိလွိုက်ကော်မျိုးမှာစစ်ကောက်စီတက်ကအင်အားတူချဲမှုတွေနဲ့စီရေလှောက်ရှာမှုတွေကိုလှောက်ဆောင်ရင်ပြည်သူတွေရဲ့နေအိမ်တွေကိုနေ့တိုင်းမီးရှို့ဖျက်ဆီးနေတယ်လို့ Grainy တက်မတော် KA စီရေချုပ်ဘူမူကြီးဘုံနိုင်ကပြောပါတယ်။ဒီတော့ကလည်းအဲ့လိုမျိုးလူတို့ပြပနေနေအောင်လို့ပြောတာပြောတာပဲဒါနဲ့လူတို့အိမ်မီးရှို့ရဆိုတာကစမ်းကြည့်လို့ဖြစ်နေတယ်ပေါ့နော်။အဲ့ဒီတော့ကဒီရောဒီမှန်းဖြစ်အောင်နောက်ပြန်မှသူတို့လည်းကိုထိသိမ့်နေမှလည်းရှိတဲ့သဘောနဲ့သူတို့ကเออตะชะหลูติละหลูนี่น้ําแลหลูโหบะแลน้าหยอกชะละตะบอผิดบะแลแลชีมาสิกกอกสีตักกาลอยกอมิ้วปอชีนี่ไอ้รีโกมิชุเป็ดซีทาเดอฉีนีเนปะตะปี้บูมูจีบ้องไนกาอะคุโลเสร็จเปียวบะเดเอดิไมโลไมโลยะกั่วมาชูปาเมนอมินีนอมินามาเมกลาตอแพมาละชูปาเมนอมินามานับปัวชะเดยะกั่วเลเดเอไลปาเมนอตึรอทะทะเรมิชุละโลเปียวเดนะตึรอละอะกลุเป็ดซีเนยอนอตึรอผิดมาเบเลစစ်ကောက်စီတပ်ကလွိုက်ကော်မျိုးရှိမိုင်လုံရက်ကွက်မှာဂျွန်လာနောက်ဆုံးပတ်ကစပြီးအင်အားတူချက်စီရေလှောက်ရှာမှုတွေလုပ်ခဲ့တာဖြစ်ပါတယ်ဂျွန်လိုင်လ3ရက်နေ့ကနေဂျွန်လိုင်လ29ရက်နေ့အထိမြို့ပေါ်ရက်ကွက်အတွင်းရှိပြည်သူတွေရဲ့နေအိမ်အလုံးကြီး60ကျော်ကိုမီးရှို့ဖျက်ဆီးခဲ့ပြီးဒေသခံတွေပိုင်ဆိုင်တဲ့ပစ္စည်းတွေကိုအသည်းယူဖျက်ဆီးမှုတွေလှောက်ဆောင်ခဲ့တယ်လို့ Grainy အမျိုးသားများကာကွယ်ရေးတပ် KNDF ကလည်းဂျွန်လိုင်လ29ရက်နေ့မှာထုတ်ပြန်ထားပါတယ်စီကောင်စီကျွန်တော်တို့ပြည်သူနေအိမ်ကြီးအချို့တော့သူတို့ရဲ့ဟိုဗာလဲအာဒီမြေခွေးနေနေရှင်းအောင်ချင်းထုတ်လိုက်တဲ့ကိစ္စကတော့ဒါတော့အကျန်းဖက်ရဲ့တိတကအကျန်းဖက်အလုပ်လုပ်တာကကျွန်တော်တော့တိတ်မလို့မဆန်းဘူးဒါတော့သူလုံနေကြာလုံနေမြဲပဲဗောနော်ဒါပေမဲ့စီကောင်စီကလက်ရှိအကျန်းဖက်လောက်ရက်ကိုသူတို့ဒီဇိုင်းမမဆက်သွားနေတယ်ဆိုတော့ကိုပဲအဓိကကျွန်တော်ကတော့ဒီလိုပဲသုံးသပ်ချင်တယ်ဗောနော်ဘယ်တော့မှပြင်မှာမဟုတ်တယ်လို့ပြင်သွားမဲ့အနေထားချင်းနေမျိုးလည်းရှိမှာမဟုတ်လို့တော့ကျွန်တော်ဒီလိုပဲမြင်လာစစ်ကောက်စီတက်ကအခုလိုအရက်သားနေအိမ်တွေကိုမီးရှို့နေတာဟာလူအခွင့်အရေးချိုးဖောက်မှုဖြစ်တဲ့အတွက်လုံးဝရှုတ်ချတယ်လို့ဂျေးလက်မြေအဖွဲ့ဒရိုက်တာမူဆက်ကပြောပါတယ်သူတို့လည်းလောက်ရက်ကဒါလုံးဝလက်သင့်ခံလို့မရဘူးပေါ့နော်ဘာလို့လဲဆိုပြည်သူတွေကနင်းနင်းလာလာသွေးနဲ့ချွေးနဲ့ယင်ပြီးတော့မှပေါ့နော်ဟိုမစားရဲမတောက်ရဲစုပြီးမှဆောက်ထားတဲ့အိမ်ဖြစ်တယ်ဗောလေဒီတော့သူတို့ဒီခုလောက်ရက်ကတကယ်ကိုပဲဗောနော်အလက်တစ်မခံဘူးဒါလူခွေးချိုးဖောက်မှုလည်းဖြစ်တယ်ဗောနော်ဒါအရင်ကကိုရှုတ်ချပါတယ်လို့ပြောချင်ပါတယ်လွိုက်ကော်မြို့ပေါ်မှာတစ်လေးလုံးစစ်စင်ရင်စတင်ချိန်ကနေဒီနေ့အချိန်ထိမိုင်လုံးရွာတန်းရှည်ထူထူငယ်တက်လွိုက်ကော်နီးပညာတက်ကတူနဲ့မြက်ကလတောင်နေရာတွေမှာကရိနီတော်လည်းပူပေါတက်တွင်နဲ့စစ်ကောက်စီတက်တို့အကြားတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေပါတယ်ပီတုကာကွယ်ရေးတပ်ဖွဲ့ဝင်တွေကကုန်ပစ္စည်းတွေလာဝယ်တဲ့အခါပစ္စည်းတန်ဖိုးအတွက်ပတ်စံယူကြဖို့မန်လေးပီတုကာကွယ်ရေးတပ်မန်လေး PDF ကသူတို့ထိန်းချုပ်နယ်မြေထဲကဈေးတယ်တွေကိုထုတ်ပြန်တောင်းဆိုလိုက်ပါတယ်ဘာကြောင့်အခုလိုတောင်းဆိုလိုက်တာလဲဒီအကြောင်းကိုတော့မေယာတင်ဆက်ပေးထားပါတယ်တပ်ဖွဲ့ဝင်တွေဈေးဝယ်ရမှာဈေးတယ်တွေကအခကျင်းငွေမယူပဲအလကားပေးရမျိုးတွေရှိနေတာကြောင့်အခုလိုထုတ်ပြန်ရတာလို့မန္တလေး PDF ပြောရေးဆိုခွင့်ရှိသူကိုအော်စမွန်ကပြောပါတယ်။ဟုတ်ပါတယ်ကျွန်တော်တို့ဈေးဘော်တွေကဒီလိုအပ်ချက်ရှိလို့ဒီဈေးဝယ်တဲ့ခါမျိုးမှာဒီပြည်သူတွေဘက်ကဈေးတန်တွေဘက်ကနေပြီးတော့ဒီမြစ်သားဖြစ်ပေါ့နော်ဒီအလကားပေးတာမျိုးဟိုဟေးရှိပါတယ်။အဲဒါတွေကကျွန်တော်တို့ဟိုပြည်သူတွေဝင်တော့ဝင်ဖို့ဖြစ်မှာဆိုတဲ့အတွက်နောက်တစ်ခုကတော့ကျွန်တော်တို့ရဲဘော်တွေအချင်းပြတ်မှဆိုးတဲ့အတွက်ကျွန်တော်ဒီထုတ်ပြန်ချက်ကိုထုတ်ပြန်တာဖြစ်ပါတယ်မန္တလေး PDF တပ်ဖွဲ့မှစီကန်းနဲ့ကျင့်ဝတ်ကောင်းမွန်ပြီးပြည်သူလူထုကိုကာကွယ်စောင့်ရှောက်ရမှာဖြစ်တာကြောင့်ပြည်သူပိုင်ငွေကြေးတွေကိုအလွဲသုံးစားမပြုလုပ်ကြဖို့အတွက်ထုတ်ပြန်ရတာလို့ဆိုပါတယ်
တရင်အတွက်လိုအပ်တဲ့ကုန်ပစ္စည်းတွေဝယ်တဲ့အခါမှာလဲကြားသိငွေကိုမဖြစ်မနေပေးချေဖို့နဲ့ဆိုင်ရှင်ဘက်ကလည်းပစ္စည်းတန်ဖိုးအတိုင်းကြားသိငွေကိုလက်ခံပေးဖို့နယ်မြေခံပြည်သူလူထုနဲ့ဈေးဆိုင်ပန်ရှင်တွေကိုမန္တလေး PDF ကမြစ်တာရက်ခံထားပါဗျာ။တစ်တုံညာနှစ်ခုစစ်စင်ရေးပထမပိုင်းစတင်တဲ့2023ခုနှစ်အောက်တိုဘာလတုန်းကလည်းအခုလိုမျိုးတစ်ကြိမ်ထုတ်ပြန်ခဲ့ပြီးလက်ရှိမှာမန္တလေး PDF ရဲ့ထိန်ချုပ်နယ်မြေတွေပုံမကျပြက်လာတဲ့အတွက်ဒုတိယအကြိမ်ထပ်မံထုတ်ပြန်ရတာဖြစ်တယ်လို့ကိုအော့စမွန်ကပြောပါဗျ။ကျွန်တော်တို့တစ်ဖွဲ့အနေနဲ့ကတော့ဒီညွှန်ကြားချက်မှမဟုတ်ပါဘူးထုတ်ပြန်ထားသမျှညွှန်ကြားချက်တွေကိုတိတိကျကျလိုက်နာဆောင်ရွက်ဖို့ပေါ့နော်ရဲဘော်တွေကိုအစဉ်စဉ်တော့တာဝန်ရှိသူတွေကစက်မှတ်တာရှိပါတယ်တကယ်လို့မလိုက်နာဘူးဖောက်ပြတ်တယ်ဆိုရင်လည်းကျွန်တော်တို့တိုက်တင်တဲ့ပြစ်ဒဏ်ချမှတ်တာမျိုးတွေရှိပါတယ်ဗျ။မန္တလေး PDF တပ်ဖွဲ့ကဇူလိုင်လ18ရက်နေ့မှာစင့်ကူးမြို့ကိုပထမဆုံးတိမ်းပိုက်နိုင်ခဲ့ပြီးဇူလိုင်လ24ရက်နေ့မှာလည်းမဟာမိတ်တွေနဲ့ပူးပေါင်းပြီးမိုးကုတ်မြို့ကိုသိမ်းယူထားပါတယ်။မွန်ပြည်နယ်ရှိရေဘေးတင့်ပီတူတွေအတွက်အစားအရိတ်ခအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM ကပြောပါတယ်။ဒီတင်းကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ထဲကရေတန်ဖြူစရိုက်ကြိုက်ထုံဘီလင်းကြိုက်မြောတထုံအစားရှိတဲ့မြို့နယ်တွေမှာကျေးရွာပေါင်းတရာကျော်ရင်းနှီးမြှုပ်ခဲ့တာဖြစ်ပါတယ်။အခုရွာတရာကျော်နေရှမ်းမှာလေအခုကကျွာ340လောက်ကပြန်ပြီးရေးကြတယ်။ရေးကြမယ်လို့ရေးတက်ပြီးတော့နော်ဒီအပြက်စီးတွေနော်နေလို့အိုးအိမ်နေလို့မရတော့တာတွေနော်ဆောင်းရရစ်ခါတွေပျက်စီးသွားတာတွေရှိတယ်။ဆိုတော့တောက်လျှောက်ရင်ဆိုင်ကျုံတွေ့နေရတယ်။ဆိုတော့အခါကျတော့ဘယ်အချိန်တန်တက်ပြီးဘယ်အချိန်ပြန်ကြမလဲဆိုတော့ပြောတတ်ဘူး။မွန်ပြည်နယ်ရှိရွာတရာကျော်ရင်းနှီးမြှုပ်တာကြောင့်လူဦးရေတောင်ကနန်းခန့်ဟာစားနပ်ရစ်ခါပြက်လက်မှုကျုံနေရပြီးရေပြန်ကျသွားတဲ့ရွာတွေမှာလည်းအကူအညီတွေဆက်လက်လိုအပ်နေဆဲဖြစ်တယ်လို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM ကတာဝန်ရှိသူနိုင်အမွန်ကဆိုပါရယ်ဇူလိုင်လ24ရက်နေ့ကရေကြီးရေရှာမှုစတင်ဖြစ်ပေါ်ခဲ့ပြီးဇူလိုင်လ31ရက်နေ့မှာကျေးရွာပေါင်း30ကျော်ရေပြန်ကျသွားပေမဲ့လည်းစားနပ်ရစ်ခါအကူအညီတွေရေပေါ်လိုအပ်နေဆဲဖြစ်တယ်လို့နိုင်အမွန်ကပြောပါရယ်မူပြင်းရမြေပြင်းနေထားရနှစ်စင်ရေကြီးရေရှာမှုတွေဖြစ်ပေါ်နေတဲ့ဒေသဖြစ်တဲ့အပြင်တဘာဝတည်သောပြုံတိမှုနဲ့မြစ်ချောင်းတွေတိမ်ကောလာတာကြောင့်ခုနှစ်မှာရေကြီးမှုဒဏ်ကိုပုံမဆိုးရွားစွာခံနေရတယ်လို့မူပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM တောင်းရှိသူကဆိုပါတယ်အဲ့ဒီဒေသတွေဟာရေဘေးဒုက္ခအပါအဝင်စစ်ရေးပဋိပက္ခပါရင်ဆိုင်ကြုံတွေ့နေရတယ်လို့နိုင်မွန်ကဆက်ပြောပါတယ်စစ်ဘေးကတိတ်မကြသေးဘူးနေချောင်းတက်ခတ်မှုတွေခံရတဲ့နေရာတွေရှိတယ်ဥပမာဆိုလို့ရှိရင်ဒါဟိုဒီကြိမ်မျိုးမျိုးနဲ့နော်အရှိတ်ကမှရှိတဲ့ရွာတွေအခုရေရောက်တဲ့မှာရှိနေရွာတွေတော်တော်များများကနော်စစ်ဘေးနောက်တစ်ခါဒီရေဘေးပေါ့နော်ဆိုတော့ထောက်ချောက်ခံရတဲ့နေရာတွေဖြစ်တယ်ရေမျိုးနဲ့ဘီလင်းကြိုက်ထိုးဆိုလဲထူနီးလကောင်းပဲဆိုတော့ဟိုအခုကဒီအာနာသိန်းအလွန်၃လနှစ်ကနေရာတိုင်းဒီဘက်စစ်မြေပြင်ဖြစ်နေတယ်လေအဲစစ်မြေပြင်ထဲမှာထပ်ကထပ်ပြီးတော့ဒါတဘာဝပတ်ဝန်းကျင်ရဲ့လာဒီစင်ကုန်ချက်တွေထပ်ပြီးတော့เนาะချင်းချောက်မှုတွေထပ်ပြီးတော့ဖြစ်တဲ့ခါကျတော့နှစ်ဆင်ပါเนาะနှစ်ပူဖြစ်သွားတယ်။မွန်ပြည်နယ်မှာရေဘေးကြောင့်ကလင်းငယ်တအူးနဲ့လူကြီးတအူးတေဆုံးခဲ့ပြီးဒေတာခန့်တွေရဲ့အိုးအိမ်အများအပြားပျက်စီးခဲ့ပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။